ဝိညာဉ်ကအိတ်မပျော်ဘူးအိတ်ပျော်တော့သူ no လောက်အိတ်လည်းမအိတ်နဲ့အိတ်ရင်လည်း no အိတ်ရင်လည်း no နော်တော့အိတ်ပုတ်တယ်တော့အိတ်ပုတ်တယ်ဦးအိတ်ပုတ်တယ်မလုံးနဲ့ no ဘို့ဆိုဝိညာဉ်ကအိတ်ပျော်တဲ့အရာကိုနော်အချက်3ချက်4နဲ့ပဲမှတ်မိစေချင်တယ်နော်အချက်3ချက်4နဲ့ဝိညာဉ်ကအိတ်ပျော်တဲ့အတ္တနော်လိုက်ပြောလို့ရမလားမစားမတော့မကြားမမြင်မတော်မလို့အဲ့ဒါဆိုရင်ပါလေဝိညာဉ်ကြီးကအိပ်ပျော်နေပြီနှုတ်ကပတ်တော့စားတော့လားနှုတ်ကပတ်တော့ရည်တော့လားမတော့ဘူးနှုတ်ကပတ်တော့စားတယ်ဆိုတာကခွန်အားဖြစ်စေတယ်နှုတ်ကပတ်တော့ရည်တော့တယ်ဆိုတာတန်ရှင်းခြင်းနော်ခွန်အားအတွက်နှုတ်ကပတ်တော့နဲ့ခွန်အားယူတယ်ကိုယ့်ရဲ့အတ္တတာတန်ရှင်းမှုနှုတ်ကပတ်တော်နဲ့ပြင်ဆင်တယ်အဲ့ဒါကိုနှုတ်ကပတ်တော်စားတော့တယ်လို့ခေါ်တယ်ဘာလို့နှုတ်ကပတ်တော်ရည်နဲ့လည်းနှိုင်းထားတယ်နှုတ်ကပတ်တော်ကအစာစာနဲ့လည်းနှိုင်းထားတယ်မစားတော့ဘူးမစားတော့ခွန်အားလည်းမရှိတော့ဘူးကိုယ့်ရဲ့ခွန်အားဘာခွန်အားလဲဆိုဇာတိခွန်အားဇာတိခွန်အားတွေကြီးတော့ထစ်ကနဲ့စိတ်ဆိုနည်းနည်းလေးစိတ်ဆိုဒိန်ရောက်သွားပြီအဲ့ဒါဇာတိခွန်အားနှုတ်ကပတ်တော်ခွန်အားတော့စိတ်ဆိုးစရာရှင်လဲတီးခံနိုင်တယ်ခွန်လွတ်လာနိုင်တယ်ဟုတ်တော့အားရောဇာတိခွန်အားတော့နော်တောင်းပီးသားတွေနှုတ်ကပတ်တော်ခွန်အားပဲလို့လဲကျွန်တော်တွေဒါကြောင့်ဝိညာဉ်ရမှာပါလဲမစားမတောက်ဒါအိပ်ပျော်တဲ့အသက်တာပြီးတော့မကြားမမြင်ဖယားပြောတဲ့စကားမကြားတတ်တော့နော်ဖယားကကိုကိုပြင်ဆင်ဖို့ပြောတာကိုအငါဘေးနာလူထင်တယ်ဟုတ်လားမပြောကိုကိုဖယားစကားပြောတဲ့အရာမကြားတတ်တော့ဖယားပြတဲ့အရာတွေမမြင်တတ်တော့ဘူးဖယားဖွင့်ပြတဲ့နည်းနည်းအရာတွေကိုမမြင်တတ်တော့မမြင်နိုင်တော့ဘူးနားမလည်နိုင်တော့ပြီးတော့မသွားမလို့သွားတဲ့နေရာမသွားနိုင်တော့လုံတဲ့အရာမလုံနိုင်တော့နောက်ဆုံးဖခင်เจ้าတော်မမှန်နိုင်တော့ဟုတ်လားအဲ့လိုအခြေအနေဖြစ်ရင်ဘာဖြစ်လဲဖခင်သားသမီးမဟုတ်တော့တာတော့မဟုတ်ဘူးအဲ့ဒါဘာဖြစ်လဲအိတ်ပုတ်ကြီးပြီးတော့အိတ်ပျော်နေတာဝိညာဉ်ရပါဖြစ်လဲဝိညာဉ်ကြီးကအိတ်ပုတ်ကြီးတယ်မစားမတောက်မကြားမမြင်မသွားမလို့အဲ့ဒါဆိုဘာဖြစ်နေလဲအဲ့ဒီခရိယာကအိတ်ပုတ်ကြီးသောခရိယာဖြစ်နေတယ်အိတ်ပျော်နေတယ်အိတ်ပျော်နေသောခရိယာဆိုတော့ကြားဘာဖြစ်မလဲအဲ့ဒါများတော့တွီးတိုးတွေပါဖြစ်မလဲနော်ဆိုတော့အဲ့တော့ကျွန်တော်အသက်တာမှာနှုတ်ကပတ်တော်ကမအိပ်ဖို့တတိပေးထားတယ်ကိုယ့်ရဲ့ယုံကြည်သူအချင်းချင်းလဲအိပ်ပျော်နေနှိုးရမယ်တဲ့နှိုးပေးပါဘယ်လိုနှိုးရမလဲဆိုတော့တိုက်တွန်းနှိုးဆော်ကြလို့တဲ့တိုက်တွန်းနှိုးဆော်ခိုင်းတယ်အချင်းချင်းတယောက်နဲ့တယောက်တိုက်လိုက်တိုက်လို့မရရင်တွန်းလိုက်တွန်းလို့မရရင်နှိုးလိုက်နှိုးလို့မရစော်ပလိုက်အဲ့လိုပြောတာမဟုတ်နော် encourage one another တယောက်နဲ့တယောက်ကိုအားပေးရမယ်